အားလုံးပဲမင်္ဂလာပါဒီနေ့ကတော့ထိုင်းနိုင်ငံရဲ့နာမည်ကြီးရဲ့နေရာတစ်ခုဖြစ်တဲ့ The Asian City ကိုလည်းဖတ်ခဲ့တဲ့အကြောင်းလေးပဲဖြစ်ပါတယ်ဒီနေရာဆိုလို့ရှိရင်ထိုင်းနိုင်ငံရဲ့သမိုင်းဝင်အဆောက်အဦလေးကိုတနေရာထဲမှာပြန်လဲတိဆောက်ထားတာဖြစ်ပြီးတော့တချို့ကတော့ original ပုံစံအတိုင်းပြန်လုပ်ထားပြီးတော့တချို့ကဂျာတော့ mini version ပုံစံလေးပဲဖြစ်ပါတယ်သူ့လည်းဖတ်မယ်ဆိုလို့ရှိရင် e-bike ဒါမှမဟုတ်လို့ရှိရင် golf ကငါပြီးတော့လည်းဖတ်လို့ရပါတယ်လမ်းလျှောက်ပြီးတွားမယ်ဆိုရင်တော့အရန်ကျဲရက်ချောင်လို့နည်းနည်းတော့ပြင်ပန်းပါလိမ့်မယ်ဒီမှာတော့လမ်းပဲရှောက်ခဲ့ပါတယ်မနက်ပိုင်းဒါမှမဟုတ်ညနေပိုင်းတွားတော့ပုံပြီးအဆင်ပြေပါတယ်နေ့လယ်ပိုင်းကျတော့နည်းနည်းပူတဲ့အတွက်ကြောင့်မလို့ပေါ့နော်ပေါ်ပြီးပြင်ပန်းတယ်ပေါ့နော်ရှုခင်းလေးရတော့အရန်လှပါတယ်ထိုင်းနိုင်ငံရဲ့ကချာရဲ့ပြီးတော့ history ကိုတနေ့တည်းခန်းစားကြည့်ခြင်းနဲ့ဆိုလို့ရှိရင်တော့ The Asian City ကိုတွက်ကြည့်ဖို့အကြံပြုချင်ပါတယ်ပြီးလို့ရှိရင်သူ့အထက်မှာထိုင်းရဲ့ဒီဖျားเจ้าလေးရှေးဟောင်းရင်ကျမှုပုံစံလေးရှိပြီးတော့အခုဒါဆိုလို့ရှိရင် floating market ပုံစံမျိုးပေါ့နော်တပုံစံနဲ့ပြန်ပြီးလောက်ထားတာဖြစ်ပါတယ်အဲမှာထိုင်းဝင်းဆောင်ရေးဝတ်ပြီးတော့တပ်ပုံရိုက်လို့လည်းရပါတယ်ဆုံးထိကြည့်ရှုပေးရတဲ့အတွက်ကြောင့်မလို့အားလုံးကိုကျေးဇူးတင်ပါတယ် bye bye